400စာပေါ့နော်လူအယောက်400စာဟိုဟာထမင်းရယ်စက်သားဟင်းရယ်နောက်ပြီးတော့အရွက်ကြော်ရယ်နောက်ပြီးတော့အတူမျိုးနဲ့ပေါ့နော်အဲ့လိုမျိုးတန်းနိုင်ကြပါလေရောင်ရခတ်သိကြပါလားခတ်သိတော့ခတ်သိညာခတ်သိကြီးကြပါလေစဉ်းစားတွေးခေါ်တတ်လာဆိုတဲ့အချက်တရားလွဲရင်ကျန်တာတော့သိရမလားထိုင်ရနေထိုင်တော့ခါနာနဲ့ခေါင်းမူးတာနဲ့ကျွတ်ဖြစ်ရနဲ့တရက်နေ့ပေါ့နော် August တရက်နေ့ကမွေးနေ့အဲ့လိုအများတန်းအဲ့လိုမိုးလေးတွေဖွဲနေတဲ့အချိန်ပေါ့နော်ဆိုတော့တော်သေးရဲ့အခုကတော့မရွာလို့ပေါ့နော်အဲစောင့်နေကြတဲ့လူတွေစဉ်းစားနေရလိုင်းနဲ့လမ်းမှာမိုးမိရင်တော့သွားပြီပေါ့ဆိုပြီးတော့ဒါပေမဲ့အများတန်းပေါ့နော်ဒီနှစ်ကိုတော့မိုးကဟိုးရင်နှစ်ကတော့ဖုန်းကြီးအကြောင်းမှာအလှူလုပ်ဖြစ်တယ်ပေါ့ဒီနှစ်ကတော့အဲ့လိုစတုဒီတာအလှူလေးလုပ်ချင်တာနဲ့အဲ့လိုဟိုတားကြီးကိုဖုန်းဆက်ပြီးတော့အဲ့လိုဆက်သွယ်ပြီးတော့လို့ပြောလိုက်တာလူ400စာပေါ့နော်လူအယောက်400စာဟိုဟာထမင်းရယ်စက်သားဟင်းရယ်နောက်ပြီးတော့အရွက်ကြော်ရယ်နောက်ပြီးတော့အတူမျိုးနဲ့ပေါ့နော်အဲ့လိုမျိုးဘာမှတော့မလှူဘူးအခုလိုမျိုးတွေ့ရတာလဲအရန်စိတ်ထဲမှာကြည်နူးတယ်ပီတိဖြစ်တယ်ဟိုကိုယ်တိုင်တော့ထည့်ပေးခြင်းနေတော့မယ်ဒီကအမတွေကိုမျက်နှာမကောင်းကြတော့ဘူးဆိုတော့လေမိတ်တွေပြတ်မှာဆိုလို့သိရမလားမထည့်နေရမပြီးတော့ဦးဆောင်လဲဆောင်နေရတယ်ဆိုတော့အဲ့လိုဖြစ်မှာဆိုဒီမှာလာပြီးတော့ပါတယ်အဲ့လိုပေါ့နော်ကိုလူရရဲဆိုတဲ့ဟာမှာသူတို့တွေကဒီတနက်စာပြည့်နှစ်နက်စာပြည့်အနည်းဆုံးတော့ဖူလုံသွားကြရတယ်အဲ့လိုပျော်နေကြတဲ့ပီတိလေးကိုမြင်ရတော့စိတ်ချမ်းသာတာပေါ့နော်ဟုတ်ပထမစဉ်းစားနေရပေါ့ဘယ်လိုလုပ်ရင်ကောင်းမလဲဆိုတာကိုအဲ့နဲ့နောက်ဆုံးတော့ဒီနှစ်ကိုလို့စတုတီတာလေးပဲအဲ့လိုတေချာလေးလူချင်တာပေါ့နော်ဖြစ်နိုင်ဒီထက်တောင်ပိုအရေးအတွက်များများလူချင်သေးတာလူအရေးအတွက်များများပေါ့နော်အဲ့နဲ့တားကြီးကိုဖုန်းဆက်လိုက်ပြီးတော့တားကြီးကိုပထမတားကြီး300လောက်လောက်ကောင်းတော့တားကြီးသမီးရဲ့အဲ့ဘက်ကလူများ400လောက်လုပ်လိုက်ရှာနောက်ဆုံး400ဖြစ်ပြီးတော့အဲ့လိုမျိုးဟိုလူလိုက်တာပါအဲ့လိုတားကြီးလည်းကုညီပေးလို့ကျေးဇူးအများကြီးတင်တယ်ဘာပြောဒီနေ့လေးမှာအဲ့လိုဟိုအာဟာရဒါနပေါ့နော်အဲ့လေးကိုဘာပဲပြောကိုယ့်ရဲ့ဒီလိုအားကလေးနဲ့အဲ့လိုလူခွင့်ရလို့ဟိုပီတိဖြစ်ပါတယ်မွေးနေ့လက်ဆောင်ကတော့ထူးခြားတာမျိုးတော့မဟုတ်ပါဘူးပုံမှန်ပါပဲပုံမှန်တော့အဲ့လိုကိတ်ကလေးတွေရတယ်ရုပ်တွေပေးမှုတာရှိတယ်အဲ့လိုမျိုးထူးခြားကိုကဟိုလိုထူးခြားဆိုတော့အိမ်မှာမှတ်ရရုပ်တရုပ်ရှိအဲ့မင်းမူပေးတာအဲ့ဟာမွေးကြောင်လေးရဲ့ရုပ်နဲ့တူလို့ဆိုပြီးတော့အဲ့ဒီရုပ်ကိုသူကပေးထားတာအဲ့လေတော့ထူးကြတယ်အဲ့ရမကြဘူးအဲ့မင်းလေးတို့ဒီမဘာလို့ရုပ်ပေးရလဲဆိုပြီးတော့အဲ့တော့ကြာပါပြီအဲ့တော့လွန်ခဲ့တဲ့တစ်နှစ်ကလားနှစ်နှစ်ကလားဟာပြောင်းလဲပါဘူးဒီမှာဗာလေပြောင်းလဲသွားတယ်16နှစ်မဟုတ်16နှစ်ပြရမှာမားနေရလို့မားလို့မရဘူး16နှစ်ပြဘာမှပြောင်းလဲပါဘူးဒီတိုင်းပါပဲအဲ့လိုအသက်ပိုကြီးလာတဲ့အချိန်မှာတစ်နှစ်ထက်တစ်နှစ်ပို့ပြီးတော့အမှန်တမ်းပြောတော့ဟိုမိုးရဲ့ကလေးတွေရောနောက်ပေါင်းတဲ့မိတ်ဆွေတွေရောမနေ့ကဆိုမပွင့်အောင်ပြောတယ်အသက်ကြီးလာလို့ကောင်းသွားတဲ့အရာဆိုဟိုမရှိဘူးပေါ့အဲ့လိုပြန်ပြီးတွေးလိုက်ရှင်ဟို mature ဖြစ်လာတယ် experience တွေပိုတိုးလာတယ်ဒီပို့ပြီးတော့အဖက်ကနေတော့အဲ့လိုဘယ်လိုပြောမလဲစဉ်းစားတွေးခေါ်တတ်လာဆိုတဲ့အချက်တရားလွဲရင်ကျန်တာတော့သိရမလားထိုင်ရနေထိုင်တော့ခါနာနဲ့ခေါင်းမူးတာနဲ့ကျွတ်ဖြစ်ရနဲ့ဟဲ့ငါ့ကိုဆွဲပါအောင်တူပါအောင်အဲ့လိုဖြစ်ကုန်ပြီလေသိရမလားအမတို့တော့လူပြိုနေရဲဆိုမပြောတတ်ဘူးပေါ့နော်မိုးကတော့အဲ့လိုခါလေးဖြစ်တယ်အဲ့လိုကျွတ်ပေါ်ဟဲ့ငါ့ကိုဆွဲပါအောင်ခဏလေးထိုင်လိုက်တာနဲ့6ကထုံနေပြီအဲ့လိုအကြောကကတ်သွားပြီဆွဲကြပါအောင်နှိပ်ကြပါအောင်အဲ့လိုကအမြဲဖြစ်တယ်ဆိုတော့အဲ့လိုဒါတော့ကိုကြမ်းမိုင်းနဲ့ကိုပေါ့နော်ဒါအသက်ကြီးလာတာရောကြိုက်လားကြိုက်ပါတယ်မကြိုက်လို့လည်းမရဘူးလေမဟုတ်လည်းငယ်သွားမှာမဟုတ်တာနော်မို့အလုပ်တွေအများကြီးလုပ်ခဲ့တယ်မျောလင့်ထားတာတဲ့ပို့ပြီးတော့လဲပို့လုံနိုင်ခဲ့လို့လဲယူဆတယ်ပြီးတော့ဒါပေမဲ့အဲ့လောက်လည်းမရဘူးပေါ့နော်နောက်ထပ်လည်းပို့ပြီးစူးစမ်းရမယ်ဟိုအိမ်မက်တွေပတ်နိုင်နေလည်းအများကြီးရှိသေးတော့အများကြီးစူးစမ်းရအောင်မယ်ညာနဲ့ပတ်သက်ရင်တော့မိုးမှာ
အဲ့လိုဟိုကိုဖြစ်ချင်တာရောအဲ့လိုမျိုးအများကြီးပေါ့နော်ကိုကလည်းကိုတွေးနေတာဟာလေးရောအများကြီးရှယ်ဒါပေမဲ့အနုပညာလုပ်ငန်းဆိုတာတည့်တဲ့အတိုင်းပဲကိုအခွင့်အရေးပေးမှအဲ့လိုကိုကအကောင်းဆုံးကိုထပ်တူထပ်မြပေးတဲ့ခွင့်ရည်နဲ့ကိုလှုပ်ချင်တဲ့အရာနဲ့ကိုအကောင်းဆုံးချပြပြီးတင်ဆက်လို့ရတာဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့လိုကံအကြောင်းတိုက်ဆိုင်ဖို့ကအရင်အရေးကြီးရပေါ့နော်ဒါကတော်တော်များများလဲကြုံကြရမယ်ထင်ပါတယ်ဒါပေမဲ့မိုးကပူဆိုတာအဲ့လိုမျိုးဆိုတော့ဒါပေမဲ့အခုနောက်ပိုင်းတော့ပို့ပြီးတော့တေချာလေးအဲ့လိုအားလုံးပေါ့နော်စီစစ်ပြီးတော့ဖက်ကပေါ့နော်တေချာလေးတီကျွမ်းနားလဲနေလဲတိုင်ပင်ပြီးတော့တေချာလေးတော့ဒီထက်ပိုကောင်းတဲ့ plan နဲ့စူးစမ်းပြီးတော့လုပ်နေပါတယ်ဟုတ်တယ်အဲ့လို series လေးတွေကတော့ဟိုသူ့ဟာနဲ့သူပေါ့နော်တစ်ခုအမြဲတမ်းလက်ခံနေရင်လည်းရောက်တယ်ဆိုတော့ဒါကိုလက်ချိန်နဲ့တယ်လေဘာလို့လဲဆို series ကပို့ပြီးတော့အချိန်ပေးရတယ်ပို့ပြီးတော့အများကြီးဘယ်လိုပြောမလဲအချိန်အများကြီးပို့ပေးရတဲ့ကြောင့်မို့လို့ကိုလှုပ်လိုက်ပြီးတော့အချိန်ပေးလိုက်တဲ့အရာတစ်ခုကဒီလိုထိုက်တန်တန်လေးပြန်ရတော့ချိန်နဲ့တာပေါ့နော်ဆိုတော့ဒီချက်လည်းနောက်ထပ်ရိုက်မယ် series တွေမှာလည်းအဲ့လိုပဲ character နာမည်နောက်ဆိုအခုဆိုရင်ဒီနှစ်ထဲမှာဆိုရင်မဟာမှာနောက် series တစ်ခုတက်မယ်ပေါ့အဲ့မှာဆိုတာကြီးလည်းပါတယ်နော်ဒါတော့မုံမညိုလေးတာကြီးအဲ့လေမင်းနဲ့4ရဲ့လေးတာကြီးနဲ့ဒါမင်းနဲ့သူမေးပါအဲ့ဒီတွေများတာဒါကြီးက အဲ့လိုဆိုတော့အဲ့ကားလေးမှာဆိုလဲသစ္စာရေးရဲ့နေပေါ့နော်အဲ့ကားလေးမှာလဲအပိတ်ကြပါအောင်ဟိုအဲ့ကြရင်လဲဟုတ်အများကြီးပါပဲအကုန်လုံးနဲ့ဖြတ်တန်းမှာပါအကုန်လုံးနဲ့ဖြတ်တန်းမှာတယောက်တည်းဘာလို့မှလဲပြင်စီဒီလည်းပဲညာပဲဘာလို့စိတ်ချင်လို့လဲအဲ့ကမနက်ပိုင်းပဲရှိတယ်နေ့လယ်ပိုင်းညပိုင်းပါရှိတယ်ဖရားတရားလေးနဲ့ဖြတ်တန်းလိုက်အောင်ဖရားတရားလေးလို့ဘာရင်းဆိုတော့ဖလဲအဲ့လေဒါပေမဲ့ဒီနေ့ကတော့အစမိုးစဉ်းစားသေးရပေါ့နော်မိုဂျီတိုလေးတွေကိုပါဒီလိုခေါ်မလို့ဒါပေမဲ့လောနဲ့ဆိုဝေးတဲ့ခါကြတော့ရာသီဥတုချိန်တွေကလည်းဘာဖြစ်မလဲမပြောနိုင်တဲ့ခါကြတော့အလုံးပင်မမှာဆိုတာနဲ့မခေါ်လိုက်တော့တာပေါ့ဒီအမားတွေပဲနှိပ်ဆက်လိုက်တာမျိုးတွေကဘာပြောချင်လဲဖန်လေးတွေကိုဒီနှစ်မွေးနေ့ဖန်လေးတွေကိုဒီနှစ်မွေးနေ့အတွက်ဘာပြောချင်လဲဆိုတော့တစ်နှစ်တောက်တစ်ထပ်ပြေသွားပြီပေါ့နော်ဗမာလဲလက်ဆောင်နောက်တာကသူတို့အများနဲ့ဘယ်တော့မှမပြတ်ကွက်ပါဘူးအများနဲ့တစ်နှစ်မဟုတ်တစ်နှစ်တော့အများမုတ်ကလေးပို့ပေးတယ်တတိတရနဲ့အများဆူတောင်းပေးကြတယ်ဟိုလိုထက်ကိုမွေးနေတတိတရားနဲ့ဆူတောင်းပေးပြီးတကူးတကလေးစာလေးလှမ်းပို့ရဲဆိုရုံနဲ့ပဲအရန်ကိုကျေးဇူးတင်နေပါတယ်။အောင်လေးစားမလား။ဒီပါ။ဒါတော့လည်းကျေးဇူးတင်ပါတယ်အကြာကြီးတန်းစီပြီးပါလေးမှာလာရောက်ဒီလေးကိုလိုက်ဘာတော့ဝိရရှင်လူတန်းတော်ဤစွန်းတဲ့ဤဟင်းများကိုစက္ကပ်လူတန်းကြရသောဒါနကုသိုလ်ကံစေတနာကုသိုလ်ကံတို့ကြောင့်စိတ်ဤချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့လူရာဆန္ဒတလုံးတဝပြည့်စုံနိုင်ကြပါစေသာဓုစိတ်